ငင်းကြည့်တော့တော့မင်္ဂလာပါ animus anime ကနေပြန်ကြဆူလိုက်ပါရတယ်။က <laughs> ျွန်နေစပေးမဲ့ anime ကတော့ the nemesis in shadow ရပြုစုဆံဒီမဲ့ဖြစ်ပါတယ်။ကာကန်နိုနဲ့ဘူရှင်းပြိုင်ပွဲတက်ကွက်တွေကိုစဉ်းစားနေတုန်းသူရဲ့ border ရောက်လာပြီးတကာကိုထုနေတာကြောင့်တကာကိုဖွင့်ပေးလိုက်ရတယ်။ဟေ့အောင်ကြီးငါတို့တော့ထော်ပြီးကွာ။မေတမီရော့စ်ကိုစူဂျင်းဝင်တက်မိလျင်နဲ့ brand ထုတ်ထားလိုက်ပြီးကွာ။အဲ့တော့ဘာဖြစ်လဲ။သူကတော့ဖမ်းပြီးစူဂျင်းဝင်ကိုကြောက်တော့ဝဲယူကြမယ်လေ။မကောင်းဘူးလား။ ခာခဲနုကတော့လင်မလူစင်တို့နဲ့ထိုးပြီးထွက်ပြေးလာခဲ့တဲ့ရုစ်ကိုလိစသွားပြီးရုစ်ကိုတော့ဖမ်းဖို့ကြိုးပွတူလိုက်ကပရင်းမောက်ကနေခုန်ချလိုက်တယ်။ခာခဲနုရောထွက်သွားပြီးတဲ့အချိန်မှာတော့ကလဲကလူရအကောင်းလုံးကိုတီးနေခဲ့တယ်။မျိုးရဲ့နေရာအနံ့မှာတော့ရုစ်ရဲ့ဝိယန်စာ ड़ी ကို追လိုက်ရပြီ။ခာခဲနုတို့လည်းရုစ်ရဲ့သတင်းကိုမျိုးထဲမှာဆုံဆမ်းကြတယ်။ကိုယ့်ရဲ့အနာဂတ်လင်ကိုဒါနဲ့ထူဝတဲ့အကြောင်းကပါကြောင့်လဲရုစ်နဲ့တွေ့ရင်မျက်ကြည့်ရမယ်။ခာခဲနုလည်းမျိုးထဲကိုလှောက်လာရင်းနဲ့အတိတ်ဘဝကတော့ပီအန်တို့တီးခဲ့တဲ့အချိန်တွေကိုပြန်သတိရသွားခဲ့တယ်။ အချင်းပွားတုံးကမိဘားတွေထဲကပီယန်နိုတင်ခဲရပြမိမယ်။နောက်ပိုင်းမှာပီယန်နိုတီးရတာကိုကြိုက်လာခဲ့ပြီးအချိန်တစ်ခင်ပွားရောက်တော့ပီယန်နိုတင်းရဲနဲ့တက်ခွဲကိုစောင့်နေရတဲ့ပုံစံကအထကျလေလို့တွေးနေခဲ့မိတယ်။ဘီဟိုဗန်ရဲ့လာရောက်သေးသွာကနွေရတီမှာတော့လာမင်းရဲ့အေးမြမှုကိုဖန်တီးနိုင်တာပဲ။အဲ့ဒါကြောင့်ငါဆိုင်ဆုံးဖြစ်နေတာပေါ့။တွေးနေတုန်းရုတ်တရက်လာရောက်သေးသွာတဲ့အကကိုကြားလိုက်ရလို့အံ့ဩသွားကာသူ့လိုပဲပြန်ဝင်စားတဲ့ခြားတစ်ယောက်ရှိနေတယ်လို့တွေးနေခဲ့မိတယ်။ကြားလိုက်ရတဲ့လာရောက်သေးသွာကအယ်လ်ဆွန်ရဲ့ဂီတာပွဲကလာတာဖြစ်ပြီးအချင်းပွားတုံးကသူကြိုက်ခဲ့တဲ့တန်စင်တွေနဲ့ဆင်တူနေလို့ယချိနေခဲ့မိ စနကတီးသွားတာလိုင်းအောင်တီးသွားမလားဟုတ်ကဲ့အဲ့ဒါကကျွန်မအကျိုက်ဆုံးလေတခင်ကြီးရဲ့ရှယ်ရိုးအစွမ်းနဲ့ပီအန်တို့တီးရတဲ့လူဖြစ်ဟန်ဆောင်ပြီးဩစာရှိတဲ့လူတွေနဲ့မိတ်ဆက်ဖွဲ့နိုင်ခဲ့ပြီးနောက်ထပ်တီးသွားတွေကိုဖန်တီးပြီးအထတန်းလာရိကြမှာနာမည်ကြီးခက်လူမျိုးတော်ကနေတောင်ဆူရခဲ့ပါသေးတယ်။နောက်ပြီးတသက်ဆက်အမှုပညာရှင်အဖြစ်ထပ်ပြေးပေးဖို့လဲအိုရီယနာတိုင်းပြည်ကဖေးချားထားပါသေးတယ်။ဂေါ်ရာဘောဟာဒါပေမဲ့ဒင်းနောက်နေရှိမှာတော့အာမဆောင်မိစေနဲ့။ဟုတ်ကဲ့ပါတခင်ကြီးအဲ့လိုမျိုးတွေကတာဆန်ဒီပဲလို့တာဒါနဲ့ရိုးစရတဲ့တင်းရောပါချားသေးတယ်လေအတိအကျတော့မသိရသေးပါဘူး။ဒါပေမဲ့မျိုးတော်ရဲ့ကြီးစိုးမြောင်းကနေထွက်ပြေးသွားပြီလို့သိရ ခက်ကဲလို့ပြန်သွားတော့ခမ်းမဆောင်ထဲမှာပီယာနိုတလုံးရှိနေတာကိုတွေ့လိုက်ရလို့ပြောသွားခဲ့တယ် တဖက်မှာလည်းအလက်ဆာနဲ့ဘီတာကမြေရောက်နိုင်ကောင်းကောင်းနဲ့ရို့စ်ကိုလိုက်ရှာနေကြတယ်ရို့စ်ရဲ့ကိစ္စကမိစ္ဆာခိုင်းနဲ့ပတ်သက်နိုင်တယ်ဖြစ်နိုင်တဲ့အလက်ဆာပြဿနာကငါတို့မှတက်တည်မှရှိဘူးဒီကိစ္စကအစိုးရနဲ့ဖျားကြောင်ကြားကကိစ္စဆိုတော့မိစ္ဆာခိုင်းနဲ့ဖျားကြောင်ပတ်သက်တာကိုညင်ညာဖို့အတွက်ပြည်သူတွေနဲ့ initiation <im> team တွေကိုစီယုံမှုလို့ရတယ်မဟုတ်ရင်ငါတို့ဝန်ကျုံခံရလိမ့်မယ်လွန်ခဲတဲ့ရက်က Oriana team ရဲ့ဘင်းကို Iris ကသွားတွေ့တော့အဲ့ဒီဘက်ကလွတ်နေတယ်လို့ပြောတယ်ရို့စ်ရဲ့ကိစ္စကြောင့်လို့ဖြစ်သွားတာပဲနေမှာ Iris ပြောတာတော့ပြူစားခံထားရတဲ့ပုံစံမျိုးစုပဲမိစ္ဆာခိုင်းရလက်ချက်ဖြစ်နိုင်တယ်ဒါနဲ့သင်္ကားကဘယ်ထိရှိတာလဲဟင်မျိုးတော်ရဲ့မြေရောက်လ ဆက်တွေ့ပြီးပအဝင်မျိုးနဲ့ထွက်ပြေးပလောက်ထားတဲ့မြောက်လန်းတွေပဲအဲ့လန်းကြောင့်ကိုအတုံးပြုတ်ပြီးမင်းသမီးရုစီရဲ့နေရာကိုချေရခံရမယ်ဒါနဲ့ငါတို့လမ်းပြတော့ခဲ့ရင်ရောအပူနဲ့ပီတာလာခဲ့တဲ့လမ်းတိုင်းပြောင်းရုံပဲထွက်ပြေးနေရတဲ့မင်းသမီးရုစီလည်းတန်ယာဒီကြောင့်ပင်ပန်းနေပြီး သူပြခဲ့တဲ့အချိန်၄ကိုပြန်တွင်းနေခဲ့မိတယ်ပြက္ခနာရဲ့အစားကအူရီယနာနန်တော့ထဲမှာရို့စ်ကအဖစ်ဖြစ်သူကိုတိုက်တွေ့တော့သူစားခံနေရတဲ့ပုံစံကိုတွေ့လိုက်ရပြီးဒူဝမ် ਨੇ သူ့ရဲ့ဘေးကလူတွေပေါင်းချင်နေတာကိုချိန်မိသွားခဲ့ကအတိုင်းမင်းခံဒူဝမ်ကိုဒါနဲ့ခုတ်လိုက်တယ်ရက်မတ်တီရှောက်လာပြီးရို့စ်ကိုဝိုင်းဖမ်းကြကဒူဝမ်ကတော့ဘူရှင်းပြန်ပွဲမတိုင်ခင်လာပြီးတော့အဖမ်းမခံရင်သူ့ရဲ့အဖေကိုတတ်ပြစ်မယ်လို့ပြောတာကြောင့်ရက်မတ်တီကိုတိုက်ခိုက်ပြီးထွက်ပြေးခွာရတာပဲဖြစ်တယ် သက်စာပေါ့တူဝမ်ကမိဆခိုင်းရဲ့လူပဲသူကိုတက်လိုက်အောင်နဲ့အိုရီယန်အတိုင်းမျိုးကိုကဲတင်နိုင်တော့မှမဟုတ်တော့ဘူးဒီတိုင်းထွက်ပြေးနေရင်လဲသက်နာဒီကပူဆိုးလာနိုင်တယ်ရိုးစလည်းသူကိုကောက်ကွယ်ပေးခဲ့တဲ့အခါကဲနိုကိုတတိယနေခဲ့ပြီးဝင်းဘူးခံရရတဲ့ဂျော့ကာကပူဆိုးလာခဲ့တယ်ဇုတီးရဲ့လှိုင်းကောင်ကလည်းထူးဆန်းတဲ့ပီအန်နိုတန်ကိုကြားလိုက်ရပြီးအသံနောက်ကိုလိုက်သွားတော့ဇုတူးလေးကမှပီအန်နိုတီးနေတဲ့ခောက်ကဲနိုကို追လိုက်ရတယ်နေကအတီးကျွမ်းတာပဲနော် နေရောပါလို့ရှိလဲ rules ငါတိုင်းပြီကိုကြတင်ချင်းတယ်ဒါပေမဲ့ငါမလုပ်နိုင်တော့ဘူးထင်တယ်ဘာလဲလက်ရှော့လိုက်တော့မလို့လားငါလက်မရှော့သင်ဘူးဒါဆိုရင်အခွင့်အရေးပေးမယ် shadow ရဲ့အစွမ်းကိုလက်ခံလိုက်အဲ့ဒါရရင်အကုန်လုံးကိုကြတင်နိုင်ပါလားအဲ့ဒါကတော့နေရပေါ်ပဲမှုတီတယ်ကောင်းပြီငါလက်ခံတယ် rules လက် shadow ရဲ့အစွမ်းကိုလက်ခံလိုက်တာကြောင့်ဝင်မှုခန့်ရတဲ့ရောကလည်းပြောက်ကင်းသွားကခါခဲနူလည်းပြောက်ကွယ်သွားခဲ့တယ်ရုပ်တရက်မိဆာခိုင်းသားရဲရောက်လာခဲ့ပြီး rules ကိုတိုက်ခိုက်တာကြောင့်အကုန်လုံးကိုရှင်းပစ်လိုက်တယ် အလဆာလုံးရှားလာတော့ရှားလာတဲ့ရို့စ်ကိုတွေးလိုက်ရပြီးအကြောင်းစုံကိုမေးပေးမယ်ရို့စ်ကပြပြပုတ်ညင်းဆန်အောင်တင်းသွားပြီးအလဆာကရို့စ်ကိုတိုက်ခိုက်တယ် လက်စားချေရှရုံးဆောင်ရထားတဲ့ရိုးစကို machine နိုင်တာကြောင့်ပေါက်သွားခဲ့ပြီးဘီတာကိုနှုတ်ဆက်ခဲ့ကာ Orijana ကိုကဲတယ်မို့ထွက်လာခဲ့တယ်။မြို့ထဲမှာတော့ဂီတာပွဲကပီယန်နဲ့တလုံးပြောက်သွားလို့တိုင်ပတ်နေကြပြီးခါကန်တို့နဲ့အိမ်ပြန်လာရင်းနဲ့အိမ်ရှိမှာအမားဖြစ်သူကလဲရက်ဆောင်နေတာကိုတွေ့လိုက်ရတယ်။အစုံကြည့်ရှုပေးခဲ့ကြလို့တကင္ကျင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါသည်